ဥရောပသမဂ္ဂအနေနဲ့တင်ပို့မှုကိုလုံးဝပိတ်ပင်သွားမှာမဟုတ်ဘဲ GSP EBA အခွန်ကင်းလွန်ခွင့်အခွင့်အရေးကိုဆက်လက်ထားရှိမရှိအတွက်ကိုသာလာရောက်စီးစစ်လေ့လာခြင်းဖြစ်တယ်လို့အော်တိုဘာလ30ရက်နေ့ကရန်ကုန်မြို့ကုန်းတဲ့ဆက်မှုအသင်းချုပ်မှပြုလုပ်တဲ့ EU အဖွဲ့နဲ့တွေ့ဆုံခဲ့ခြင်းအခြေအနေသတင်းစာရှင်းလင်းပွဲမှာမြန်မာနိုင်ငံအထည်ချုပ်အသင်းဥက္ကဋ္ဌဦးမြင့်စိုးကပြောကြားခဲ့ပါတယ်ဒီစစ်ဆေးမှုရောက်လာရခြင်းဟာရခိုင်ပြည်နယ်မြောက်ပိုင်းနဲ့ကချင်ပြည်နယ်တွေမှာလူအခွင့်အရေးနဲ့ပတ်သက်လို့တွေးရှိချက်တွေရှိနေရကြောင်းလာရောက်စစ်ဆေးတာဖြစ်ပြီးလက်ရှိအခြေအနေကိုသုံးသပ်ဖို့အတွက်အချက်လက်တွေရှောင်ဖွေတာဖြစ်ပြီးဥရောပနိုင်ငံတွေကိုတင်ပို့ခွင့်လုံးဝပိတ်သွားမှာမဟုတ်ဘဲအခွန်ကင်းလွတ်ခွင့်အခွင့်အရေးကိုဆက်လက်ထားရှိမရှိဖို့အတွက်ကိုသာလာရောက်စစ်ဆေးလေ့လာခဲ့ခြင်းဖြစ်တယ်လို့မြန်မာနိုင်ငံအထည်ချုပ်အသင်းဥက္ကဋ္ဌဦးမြင့်စိုးကအခုလိုပဲပြောကြားခဲ့ပါဗျာ။ကျွန်တော်ရှင်းတဲ့မိန့်တယ်မြန်မာကိုမသိပါဘူးဆိုတဲ့ကိစ္စတော့2003မှာကျွန်တော်တို့ကဆင်ဆင်ထိခဲ့ပါတယ်။အမေရိကန်ကနေပြီးတော့ Facebook ကိုအဲ့တော့မိတ်မြန်မာကိုတစ်ခုမှသူတို့စီကိုအလားမခံတဲ့ကိစ္စ။ဒါကကျွန်တော်တို့ရဲ့တမိုင်းမှာရှိခဲ့တဲ့အားကိုကျွန်တော်ပြန်ရှင်းပြတာပါ။အခုကမိတ်မြန်မာကို EU နိုင်ငံလေးကိုကျွန်တော်တို့တင်ပို့လို့ရပါတယ်။သို့တော့သူတို့စီမှာ custom ရောက်တဲ့အခါမှာအခွန်တက်တာပေါ်စီရှိပါတယ်။အဲ့ဒီအခွန်တက်တာကတော့ 100% cotton ဆိုရင် 8% ကိုသူတို့ပြောပါတယ်။100% polyester ဆိုရင် 5,000 ခိုင်လို့ပြောပါတယ်။ဒါအင်ညီမှာပါတယ်။ဟိုပေါ့နော်။ဒါအားလည်းပြောတယ်ခင်ဗျ။အဲ့ဒီဟာတွေကျွန်တော်တို့မရတော့ဘူး။အခုပြောလိုက်ရင်ခုနကခုပို့နေတဲ့ချိန်မှာ800ခိုင်လို့500ခိုင်လို့ကျွန်တော်တို့ပြန်မှပြီးကြရမယ်။အဲ့ဒီကြောင့်ဈေးကွက်ပြိုင်ဆိုင်မှုကျွန်တော်တို့အားကောင်း။အဲ့ဒီဈေးကွက်ပြိုင်ဆိုင်မှုကိုကျွန်တော်တို့ကပြုတ်ခဲ့တယ် GSP တိုင်းလို့ပြုတ်ခဲ့တယ်ဆိုရင်ကျွန်တော်တို့ဘက်က800ခိုင်ကောင်းတယ်500ခိုင်ကောင်းတယ်။ခုနကလက်ခါလို့အင်ညီတံပိုးလေးကိုရှော့နိုင်တာလားဆိုတာကျွန်တော်လည်းသိခေါ်အဲ့လိုမျိုးရနေတဲ့တခြားနိုင်ငံဟာဘင်္ဂလားဒေ့ရှ်လိုနိုင်ငံမျိုးထိုင်းလန်ဟိုလာအိုဆိုလိုနိုင်ငံမျိုးအဲ့လိုနိုင်ငံမျိုးတွေနဲ့ကျွန်တော်တို့ရှင်းပြပြီးတော့လုပ်နိုင်မှာလားဆိုတော့ဒါဆိုရင်အဲ့အခြေအနေလိုကျွန်တော်တို့လည်းထပ်မပြီးတော့ဖြည့်ပဲဖြည့်ရှင်းနေမှာလက်ရှိမှာကုန်သွယ်မှုဆိုင်ရာအထူးအထွေထွေအခွင့်အရေးရရှိနေတာဖြစ်ပြီးအခွင့်အရေးရရှိထားတဲ့နိုင်ငံတွေဟာဥရောပသမဂ္ဂနိုင်ငံတွေကိုပို့ကုန်တွေတင်ပို့ပါကအခွန်ကိုကင်းလွတ်ခွင့်၊တုံညရာခိုင်နှုန်းအခွန်ကိုခန်းစားခွင့်ရရှိနေရကြောင်းအခွန်ကင်းလွတ်ခွင့်ပိတ်ပင်မှုကိုပြည်ပကိုကုန်တင်ပို့နေသူတွေကစိုးရိမ်နေကြတာလည်းဖြစ်ပါတယ်။ EU အနေနဲ့မြန်မာနိုင်ငံအပေါ်အဆိုပါအခွင့်အရေးကို1998ခုနှစ်ကရုပ်သိမ်းခဲ့ပြီးခန်းစားခွင့်ကို2013ခုနှစ်ကပြန်လည်ပေးအပ်ခဲ့တာဖြစ်ပါတယ်။လာရောက်စစ်ဆေးသူတွေဖြစ်တဲ့ဥရောပသမဂ္ဂအဖွဲ့ကခေါင်းဆောင်တွေနဲ့မြန်မာနိုင်ငံဆိုင်ရာဥရောပသမဂ္ဂအတံအမတ်ကြီးဟောအော်တိုဘာလ29ရက်နေ့ကမြန်မာနိုင်ငံကုန်သည်ဆက်မှုအသင်းချုပ်မြန်မာနိုင်ငံစံစဘာအသင်းချုပ်မြန်မာနိုင်ငံအထည်ချုပ်လုပ်ငန်းရှင်များအသင်းဖနက်ချုပ်လုပ်ငန်းရှင်များအစုအဖွဲ့တွေနဲ့တွေ့ဆုံခဲ့တာဖြစ်ပြီးအလုပ်သမားတွေနဲ့ပါတွေ့ဆုံခဲ့ပြီးအစိုးရအဖွဲ့နဲ့ပါတွေ့ဆုံမှုရှိရလို့လည်းသတင်းစာရှင်းလင်းပွဲကနေသိရပါဗျာ။